ဒီနေ့ကတော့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 
ဒီလေကြောင့်ဆစ်စင်ရေးဟာညွန်ပေါင်းတပ်ဖွဲ့တွေရဲ့လက်ချက်မဟုတ်ပဲရုရှားဓမ္မမဟုတ်စီးရီးယားဆိုတဲ့တွေကဘုံကျက်တိုက်ခိုက်ခဲ့တာဖြစ်နိုင်တယ်လို့သိရပါတယ်။2019ခုနှစ်မတ်လမှာစတင်ဖြစ်ပွားခဲ့တဲ့စီးရီးယားနိုင်ငံရဲ့ပြည်ပခါတွေကြောင့်အရသာ3000ကျော်ခန့်တိစုံခဲ့ပြီးတော့စစ်တနာဝန်ထမ်း10ဦးထပ်မနေပါတရားရရှိခဲ့ပါတယ်။အမေရိကန်အာဏာပိုင်နဲ့တုံ့တက်ချက်အရဒီ